အားလုံးပဲမင်္ဂလာပါစပယ်ကတော့ဒီမှာခြီကိုင်နီးအကိုင်နီးနဲ့ဖွင့်မီထိုးနည်းလေးပြပြပေးမယ်ပေါ့နော်ဒါပထမဆုံးခြီကိုမတို့ကညာတန်ဆိုရင်ခြီကိုညာခြီစူးစားကိုညာဘက်မှာကိုင်ပြီးတော့ဘယ်ဘက်မှာကြိုးခြီမယ်ပေါ့နော်ဘယ်တန်ဆိုရင်တော့လည်းအဲ့လိုပဲဘယ်ဘက်မှာကြိုးစားကိုင်ပြီးတော့ညာဘက်လက်မှာကြိုးစားကိုခြီမယ်ပေါ့နော်ကိုတန်ရဆင်ပြီးသလိုလုပ်လို့ရတယ်ဒါကတော့အမကညာတန်ပြတဲ့အတွက်ဘယ်လက်မှာပေါ့နော်လက်တန်မှာကြိုးခြီပြီးတော့လက်ညိုးကိုကြိုးရစ်တယ်ကြိုးလေးကိုပေါ့နော်ညညိုလေးရစ်တယ်ပြီးတော့ဒီလက်မနဲ့လက်ကလေးနဲ့ကကြိုးစားလေးကိုဖိထားတယ်ပေါ့နော်လိုမျိုးလေးပြန်လုပ်ပြမယ်နော်ဒီမှာလက်တန်းနေပြီးတော့ပေါ်ရစ်လိုက်တယ်ပြီးရင်လက်ညိုမှာရစ်တယ်ပြီးရင်လက်ကလေးနဲ့လက်မနဲ့ကိုဖိလိုက်မယ်နော်ခြေကိုင်နီးပြပြီးဆိုတော့ဟိုကအကိုင်နီးအဲ့ဒါအကတော့ကြိုက်တယ်လို့ကိုင်လို့ရတယ်နော်အမကတော့ဘောပင်ကိုင်တယ်လို့ကိုင်တာများပါတယ်ဘောပင်ကိုင်လို့ကိုင်တာများတယ်ဟိုလိုနည်းနည်းဆော့ပြီးကိုင်တာကြောင့်လက်စစ်နာတယ်ပေါ့နော်အခုဖွင့်ပြီးစထိုးရမယ်နော်ဖွင့်ပြီးစထိုးဖို့ဆိုရင်ကြိုးစားကိုဒီမှာလက်မနဲ့လက်ကလေးညှက်ထားတယ်ပေါ်ကနေပြီးတော့ပေါ့နော်ဒီမှာဒီကြိုးစားပေါ်နော်ဒီပေါ်တန်းကိုမတို့ကလိန်လိုက်မယ်နော်ပေါ်လက်မနဲ့လက်ညိုလေးနဲ့ယူပြီးတော့လိုလေးလိန်လိုက်မယ်လိန်ပြီးသွားလို့ရှိရင်အဲ့လိန်နဲ့အောက်ခြေလေးကိုဒီမှာလက်မလေးနဲ့ဖိထားလိုက်မယ်နော်ဖိထားလိုက်မယ်ပြီးရင်ဒီမှာအပ်ကိုယူပြီးတော့အပ်ကိုနော်ဒီလိုလေးဆွဲပြီးတော့နည်းနည်းလေးပြင်ပြီးတော့ခြေလေးကိုဆွဲထုတ်လိုက်မယ်နော်ရှင်းလားမသိဘူးနော်ပြန်လုပ်ပြမယ်အမတို့ကဒီမှာလက်မနဲ့တန်လေးမှထည့်တယ်ခြီကိုင်နီးခြီကိုင်မယ်ခြီကိုင်သွားဆိုရင်လက်မနဲ့လက်ညိုလေးနဲ့ယူပြီးတော့ခြီလေးကိုဂွင်းကလေးပုံစံမျိုးလေးလိန်လိုက်မယ်လိန်ပြီးရင်လက်မလေးနဲ့ဖိထားမယ်နော်ပြီးရင်အပေါက်ကလေးကနေအထည့်ပြီးတော့ဘောနော်ဒီအပေါ်အောက်ကနေမဟုတ်နော်အပေါ်ကနေပြီးတော့ရှို့ပြီးတော့ခြီလေးကိုဆွဲထုတ်လိုက်မယ်နော်ဆွဲထုတ်သွားပြီဆိုရင်အမခြီပထမဆုံးဒါခြီပေါက်ပေါ့နော်ခြီပေါက်ဖြစ်သွားပြီဆိုရင်မတို့ဖွင့်မီထိုးမယ်နော်အကိုအဲ့တိုင်းပဲเนาะခြီမဆွဲမထုတ်ဘူးเนาะအဲ့ဂွင်းတိုင်းဝင်နေတဲ့အတိုင်းပဲဒီမှာเนาะပပေါင်းလေးကနေဆွဲပြီးတော့ပထမလောက်ထားသလိုပဲရှို့လိုက်မယ်အဲ့လိုမျိုးလေးဂွင်းတစ်ခုကြီးတစ်ချက်ချင်းစီเนาะအချီကိုအရင်တင်းကြီးမဆွဲတာနဲ့เนาะအဲ့လိုဆွဲထားရင်ခြီကအရင်ကျစ်ပြီးတော့ဗောနော်ထိုးရခတ်တယ်မတို့ကခြီလေးကိုဖွားလေးပဲထားမယ်အဲ့လေးကိုဆွဲထုတ်ဗောနော်ဆွဲထားတာအရင်မကြက်တဲ့နေထားဗောနော်ချောင်လေးပဲအရင်ချောင်ခွင်းညို့လဲဟိုရွယ်ကြီးထားတာပြောတာမဟုတ်ဘူးเนาะခြီကိုချောင်လေးထားမယ်အမဒီမှာဆွဲထုတ်လို့လဲလွယ်တယ်မှာเนาะခြီခွင်းလေးကိုတစ်ချက်လိုမျိုးလေးပေါ့တစ်ချက်ချင်းပေါ့နော်ကိုကဖွင့်ပြီးဆိုတာကပထမဆုံးစီစထိုးရတဲ့ base ပထမဆုံးဖြစ်တဲ့အတွက်အဲ့ဒါကိုပဲကိုကမလှမချင်းပေါ့နော်ထက်ခါလေ့ကျင့်ပေးမယ်ဆိုရင်သူကဒီလိုမျိုးလေးကိုလှလာမယ်ပေါ့နော်သူကဘယ်ဟာထိုးဒီဖွင့်မီကအခြေခံဖြစ်တဲ့အတွက်ဖွင့်မီလေးတွေကိုတေချာထိုးပြီးလေ့ကျင့်ပေးမယ်ဆိုရင်အဆင်ပြေလာမယ်နော်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတိုင်တိုးထိုးနည်းလေးထိုးပြပေးပါမယ်